Hello, Chia and BB Family Midasu Along Bay, Mingla Nile came back. Tonight, Big Boss Reaching Chanayani, Dini Autobala, such a young and Niki Mazarin, which are not disappearing. Okay, General, in zone, going to Shinrin Tomon and Salam. Down by Nancy, the Dari, sit in Balata with me at 3 seconds, sit at Matia, laser, Kuna Ute, Song Kaby, sit on by Shiu Pansi Amiga, BDS Sakuna Ulaja Song Kaby, so the name of your pine. အဲ့တော့တောင်ပိုင်းတိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်130ကောင်လေးဖြစ်ပါနော်ဒီမှာတော့ PDF စက်သွေးကောင်69ရက်အတွက်ကျွန်တော်တို့တကယ်ပဲဝန်ထဲဖို့လဲကောင်းပါနော်တကယ်ဆိုရင်ကျွန်တော်တို့လိုချင်တာကတော့ 200ဖြစ်နေတဲ့ပုံလေးမှာတွေ့နေရတယ်ပေါ့နော်နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီကစစ်စင်နေသည့်အထူးအရာရွေးကောက်ပွဲကိုကူညီမှုကမြန်မာပြည်သူများ၏ကိုယ်ပိုင်ဆုံးဖြတ်ခွင့်ကိုဖျက်လို့ဖျက်ဆီးပြုလုပ်မှုအဖြစ်ကုလသမဂ္ဂအစည်းအဝေးတွင်တာမတ်ကြီးဦးကျော်မိုးထွန်းကသတိပေးလိုက်တဲ့ဆိုစကားဖြစ်ပါတယ်နော်အဲ့တော့တကယ်လဲဟုတ်ပါတယ်နော် ဒီအာဆီယံအစည်းအဝေးမှာပဲဖြစ်ဖြစ်ဘလို့ကမ္ဘာရဲ့ဒီနိုင်ငံကြီးတွေအဖြစ်ဖြစ်တခုခုဆိုရင်ဒီပြည်သူတွေရဲ့ဆန္ဒကိုဦးစားမပေးဘဲနဲ့ပေါ့နော်အာသူတို့လှုပ်ချင်တာမျိုးသူတို့ဖြစ်စီခြင်းတဲ့ဟာမျိုးပဲအာဖြစ်စီခြင်းတဲ့ဟာမျိုးပဲဒီနိုင်ငံတော်မှာချမှတ်တာတွေ့ရတယ်ပေါ့နော်ဒါကိုရေးရဲဝုန်းဝုန်းနဲ့ရှေ့ရနေပြောပြတဲ့တာမတ်ကြီးဦးကျော်မိုးထွန်းကလည်းတကယ
နှစ်ပတ်လည်နေ့ဆိုပြီးမှပေါ့နော်။အာသူတို့ဘက်ကတော့ရမ်းနေပေါ့နော်။ဒီတိုင်းသားလက်နက်ကင်အဖွဲ့တွေကိုခေါ်ပါတယ်။ဘာညာဆိုရတော့ဝါရဖြတ်ဖို့ပေါ့နော်။သူတို့လုပ်နေတဲ့အားနဲ့ပတ်သက်ပြီးတော့ကိုစီပြောထားတဲ့သတင်းလေးကျွန်တော်နားထောင်ကြအောင်နော်။ပေါင်းချင်းပါတယ်ဥမာ။နော်။အောက်မှာတိန်းအစူးနေနေတဲ့အချိန်မှာတနင်္ဂနွေအပြစ်ခတ်ရက်စေးငိမ့်ငိမ့်သဘောတူစာချုပ်ကိုနှစ်ပြည့်နှစ်ပတ်လည်ဆိုပြီးတော့မင်းအောင်နိုင်ရတော့ကောင်းကောင်းဖြစ်ပါတယ်ဥမာ။နော်။အောက်မှာတိန်းကန်ထိပ်တာတမျိုးပြီးတမျိုးစစ်ကွေးတွေရတော့ပုံတော့မယ်။အဲ့တော့အဲ့ဒီပွဲမှာသူကစောက်ကြီးစောက်ကြီးထားပြောလိုက်သေးတယ်။လက်နက်ကင်ပြီးတော့တောင်းဆိုရတဲ့အရာတွေကိုဘာတခုမှမလိုက်ရောပဲနဲ့တနိုင်ငံလုံးကိုဆက်လက်နှိမ်နှင်းမယ်ပေါ့။သူအဲ့လိုပြောတဲ့အချိန်မှာပန်ဝါမှာအောင်မှာအဓိကကြတဲ့စခန်းတွေကိုတိမ်ပြီးတော့ KIA ကသိမ်းလိုက်ပြန်။နော်။အခုသူအဲ့လိုမျိုးလိုက်လုပ်ပြီးပြောနေတဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ကျွန်တော်တို့တော်နိုင်ပဲအချမ်းမှာတော့အောင်ပွဲရထားတဲ့ရဲဘော်တွေရဲ့မြေပြင်ရှေ့မောက်မှာနေကာဝဲဝင်ကြီးကနော်ကွင်းစင်းပြီးတော့တွေ့ဆုံအားပေးတာအဲ့လိုကွာတယ်နှစ်ဖက်ကနော်ဒါတော့လုံချုံရေးအထက်ထက်နဲ့တနိုင်ငံလုံးတွားနေတိုင်းတွားလို့ရတဲ့ကောင်ကနော်အောက်မှာစစ်သားတွေဘလောက်တေးသေးဟုတ်တယ်လှမ်းမကြည့်ပဲနဲ့သူလှုပ်ချင်တာတွေသူပြောချင်တာတွေကိုအာနာယူပြီးတော့လှုပ်ပြောနေတယ်အောက်မှာအောက်ချင်အဖွဲ့ဝင်တွေဘလို့ဖြစ်လဲလို့ဘာမှမသိတဲ့အချိန်မှာကျွန်တော်တို့ပြည်သူတော်နိုင်ဘက်ကတော့ဝင်ကြီးကိုယ်တိုင်မြေပြင်မှာစင်းတယ်အဲ့တော့စကိုင်းတိုင်းပင်လယ်ဘူးမြို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့နိုင်ခဲ့တဲ့အောင်ပွဲရတော်နိုင်ရဲဘော်များကို UNG ကာဝေးဝင်ကြီးဝင်းစင်းတွစ်ဆုံပြောင်း UNG အမျိုးသားညီညွတ်ရေးအစိုးရကတရင်ထုတ်ပြန်ပြီးအော်တိုဘာလ10ရက်နေ့အမျိုးသားညီညွတ်ရေးအစိုးရကာဝေးဝင်းကြီးဦးမြင့်မွန်ကပင်လယ်ဘူးမြို့သိမ်းစစ်ဆင်ရေးတွင်ပါဝင်ခဲ့တော့အောင်ပွဲရရဲဘော်များကိုတွားရောက်တွစ်ဆုံအားပေးခဲ့ကြောင်းခရီးစဉ်အတွင်းကာဝေးဝင်းကြီးဦးမြင့်မွန်ကတိမ်းမက်ရရှိထားတော့ပင်လယ်ဘူးမြို့ကိုပြည်သူကာဝေးတော့ဗန်တရားနဲ့နှစ်ဦးဖမ်းဆီးမိကြောင်းတိရှိရသည်เนาะတက်ပါပဲဒါကြောင့်မလို့မင်းအောင်လိုင်ခိုင်းတာကိုလိုင်းလုံးနေတဲ့ဒူတွေအနေနဲ့အဲ့ဒီအချက်ကလေးကိုစဉ်းစားတတ်ဖို့လိုမင်းအောင်လိုင်ဆရာမှာကိုဆိုရင်ရောအာကျွန်တော်မှားပါတယ်မလုပ်တော့ဘူးကွာလို့ဝင်ချက်ကောင်းမှန်ပါမှားနေတယ်မှန်တယ်ပဲမှန်တယ်မှားနေတယ်မှန်တယ်ပဲလွဲနေတယ်မှန်တယ်ပဲเนาะဘယ်တော့မှမင်းအောင်လိုင်အရှုံးပေးလို့မရဘူးမှားရင်မှားတယ်လို့သူဝင်ပြောလို့မရဘူးဘာဖြစ်လို့လဲသူအဲ့လိုအရှုံးပေးလိုက်တာနဲ့အဲ့ဒီကသူ့တင်နေရောက်ပြီတူတင်တင်ရမှလားဆိုတော့မရဘူးအခုတနိုင်ငံလုံးမှာရှိတဲ့စီးပွားရေးမှန်တယ်အကုန်လိုက်လှုပ်ထားတဲ့အောင်ပြည့်စုံခင်တီးတက်မစားတဲ့သူ့ရဲ့အမျိုးရုပ်တွေပါအကုန်လုံးပွဲတိတ်မှန်ဒါဆိုတော့မင်းအောင်နိုင်ကဘယ်အရှုံးလက်ခံမလဲဗျဟုတ်တယ်မလားအရှုံးလက်မခံသူပါလုပ်နေသူအမိတ်ပေးနေမှာပဲဘယ်အချိန်ကြီးအမိတ်ပေးနေမှာသူပါစားနှုတ်လို့ရတဲ့အချိန်ကြီးအမိတ်ပေးမှာဟုတ်တယ်အဲ့တော့သူခိုင်းတာကိုလိုက်လုံနေတဲ့တူတွေအနေနဲ့အဲ့ဒီအချက်ကိုတော့စဉ်းစားဖို့ပေါ့။ငါတို့ကမင်းအောင်နိုင်အပေါ်အမိတ်တွေပေးသမျှကိုလုံနေရတယ်။တကယ်အခုကြည့်ရောစစ်မြေပြင်ကိုအဲ့လိုမျိုးမင်းအောင်နိုင်ဘဏ္ဍာခါဆင်းမှုတယ်။နော်ရေကြီးတဲ့နေရာသွားတယ်ဖနှက်ရှုံမပေးဘူး။ဟမ်ထိုင်းဝင်ကြီးချုပ်တော်မှာရှုံတိုင်းရေတော်ထဲမှာဆင်းပြီးတော့ပြည်သူကိုလိုက်လဲတွေ့ဆုံတယ်။
မင်းတို့နိုင်သွားတယ်ရေတဲ့ခဏတော့ရှုပ်မပေးဘူးလုံကြုံရင်အထက်ထက်နဲ့တူတစ်ခေါက်နာဖို့ရေစစ်သားတွေမှာစောက်လိုက်ကရှင်းတယ်တော်လှန်ရေးဘက်ကခေါင်းဆောင်တွေဒီတော်လှန်ရေးခေါင်းဆောင်မှန်မပြန်သူတို့တောင်းဝင်သူတို့ကြည်ပုံကိုလုပ်နေကြဟုတ်တယ်အဲ့ဒီထဲမှာစုံမှုတယောက်နဲ့အပိုင်းနဲ့ပါမှာပေါ့ဟုတ်ရှိမှာပေါ့ဒီဟာကိုကြည့်ပြီးတော့ NGO ကိုပြောမယ်ဆိုရင် NGO မှာဝန်ကြီးဌာနပေါင်းများစွာရှိတယ်ဝန်ကြီးဌာနတစ်ခုထဲမှာလူပေါင်းများစွာရှိတယ်အဲ့တော့ကျွန်တော်တို့က NGO ပြောတော့မယ်ဟဲ့ဆိုရင်ဘယ်ဌာနဘယ်တူလဲသူတို့ပြောဖို့တော့လိုအပ်တယ်ဟုတ်တယ်နော်အဲ့လိုမဟုတ်ဘဲနဲ့ဝလုံးရှည်သိမ်းရမ်းမယ်ဆိုရင် NGO ထဲမှာကောင်းတဲ့လူရှိသူမကောင်းတဲ့လူတွေရှိကျွန်တော်ဝလုံးရှည်နဲ့သိမ်းရမ်းလို့မရဘူးဒီတဘောတရားကိုတော့အားလုံးတဘောပေါက်ဖို့လိုအပ်တယ်ဒါကြောင့်မလို့အဓိကဒီဗီဒီယိုမှာမစစ်ပေးချင်တာတော့ဒီစစ်ကောင်စီကိုထောက်ခံနေတဲ့လူတွေစစ်ကောင်စီဘက်ရင်းနေတဲ့လူတွေအနေနဲ့เนาะစဉ်းစားကြပါနှစ်ဖက်ခေါင်းဆောင်ချင်းတက်တူกว่าတယ်မင်းတို့ခေါင်းဆောင်တွေတိုင်းပြည်အတွက်အလုပ်လုပ်နေတာလားတူကိုဂျိုးအတွက်လုပ်နေတာလားတူကိုဂျိုးအတွက်လုပ်ပြီးတော့မင်းတို့ချကျွေးနေတယ်ဆိုတာကိုသိမယ်ဆိုရင်ပြောင်းလဲတဲ့အရာကိုအချိန်နဲ့တပြေးညီပြောင်းလဲနိုင်ကြဖို့အရေးကြီးပါတယ်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့မင်းအောင်လည်းကသူပါဇက်လုတ်လို့ရတဲ့အထိလုတ်မယ်ဆိုတာတကယ်သေးချာရယ်နော်။ဘာလို့ဆိုတော့သူတို့ရှုံးပြီဆိုတာ ਨੇ သူ့ရဲ့တာသမီမြင်းမြစ်တွေရဲ့အစစီးပွားရေးအကုန်လုံးကအသိခံပါလေနော်။အဲ့တော့သူ့ဘက်ကလည်းသူလုတ်နိုင်တယ်လို့လုတ်နေတယ်ဆိုတာနားလည်ဖို့လိုပါနော်။ဒါကိုမသိဘဲနဲ့ပေါ့နော်။အပေါက်ကိုအားပေးတဲ့ဒီအောက်ကဘောမတွေရတာပေါ့နော်။ဒီတော်လိုင်းပြီးသွားရင်တော့မင်းတို့တက်လည်းဘာမှကြံမဟုတ်ဘူး။ဒီမင်းအောင်လည်းကတကယ်လို့ဆက်ပြီးအုပ်ချုပ်ခဲ့ရင်တော့မင်းတို့တက်ဘာမှလည်းရမှာမဟုတ်ဘူးနော်။အဲ့တော့ဘာပဲဖြစ်ဖြစ်ပြည်သူရဲ့မျက်နှာထောက်ပြီးမှအခုချိန်မှာပြောင်းလဲချီတန်ပြီဆိုတာကိုပြောချချင်ပါနော်။အဲ့တော့ဒီကျွန်တော်ရဲ့ဝင်ကြီးဥယျာဉ်မွန်ပင်လယ်ဘူးဘက်ကိုလာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘောင်းမရက်ကွက်မှာရှိတဲ့ကြော်မင်းမင်းတို့ကဘလောက်လောင်နေလဲဆိုကျွန်တော်ချက်လောက်သွားကြည့်အောင်နော်သူပင်လယ်ဘူးနဲ့အဲ့ဒီဆက်ဆက်တဲ့နီးဆုံးနေရာတွေနဲ့သွားလို့ရတဲ့နေရာတွေမှာအဲလူတယောက်ကတည့်ရက်ကားမောင်းတည့်ရက်တာကားမောင်းသွားမယ်ဆိုရင်ပင်လယ်ဘူးတဲ့နီးဆုံးနေရာအဝေးဆုံးဘလောက်ထိမောင်းနိုင်မလဲအဝေးဆုံးဘလောက်ထိမောင်းနိုင်နော်ပိတ်ဆို့စစ်ဆေးတားစီမယ်သို့မဟုတ်တခြားဘာဖြစ်မယ်ဆိုရင်တော့ခင်ဗျာတက်ကလိုက်လို့ရတာဒါပေမဲ့ကျွန်တော်ပြောတာပြောတာပါဒါပြောပြတာပဲရှိတာမလုံနိုင်ဘူးဆိုတာသိတယ်တက်မလုံနိုင်ကြတာကျွန်တော်သိပြီးသားမလုံနိုင်လို့လေဥယျာဉ်မကောက်ဟောက်ကဘယ်နေရာမဆိုဥရောက်သွားဟိုသွားကြီးရောက်သွားနော်ဥပင်လေးဘူးပေါ်ရောက်သွားရောက်သွားပြီဆိုတော့အဲ့ဒါမလုံနိုင်ဘူးပေါ့အတက်ကလုံနိုင်စွာဟိုဖမ်းနိုင်တယ်ဥယျာဉ်မဖမ်းနိုင်တယ်ဆိုတော့ဟိုမရသေးလို့ပေါ့လုံနိုင်တဲ့အခြေအနေမရှိလို့ဒါရှင်းနေတာဆိုတော့ဥယျာဉ်မသွားပြီသွားတဲ့ပြင်ကိုကဘာတွေလုပ်ပြတယ်ဆိုတော့မွေးစေဝါးတွေမိရှုပ်ပြတယ်မွေးစေဝါးဆိုတော့မိရှုပ်ပြတယ်ဆိုတော့အမေမသိရင်တင်ပင်လေးဘူးမှာခြေဆိုင်တဲ့စစ်တပ်ကပဲမွေးစေဝါးတုံးပြီးတော့အဲ့ရှိတဲ့မွေးစေဝါးတွေရဲတွေကမွေးစေဝါးတုံးတက်ကတုံးလို့သူတို့ကဖမ်းပြီလို့ပဲမိရှုပ်လို့ဟုတ်တယ်လေနော်ပင်လေးဘူးမှာဖမ်းပြီးတဲ့ဟာတွေအားလုံးတပ်ပုံနဲ့ကျွန်တော်အားလုံးကြည့်ပြီးသားပဲနော်ချင်းအကြီးကြီးတာသူတို့ဘက်ကထောက်ခံသူတွေကတော့ဟုတ်လို့ထင်ပါဘူးအဲ့ဒီမွေးစွာရေးကြည့်လိုက်လေထုတ်လိုက်ကြည့်လိုက်လေဆက်မွေးစွာတဲနေဘယ်အောင်တဲနေ KAI ရုပ်စုမွေးစွာလို့အကြီးကြီးလို့တာ KAI ရုပ်စုမွေးစွာလို့တယ် PDF တွေမွေးစွာလို့နေတယ်ကို KA နဲ့ပေါင်းပြီးမွေးစွာရေးလုပ်နေအဲ့မွေးစွာလမ်းကြောင်းဖောက်နေတာအကျော်ကြီးဖောက်နေတာမွေးစွာလောင်းသားပြီးစွာသူတို့ပြောရင်သူတို့ပြောတာပဲသူတို့ပြောတာသူတို့အပြောပေါ့တကယ်ပဂရိရှိတရားခင်ဗျားလေမွေးစွာဘယ်သူကတက်မွေးစွာနဲ့ပတ်သက်လို့ဟုတ်ပါကလုတ်နေတာလုတ်တာဟုတ်ပါကလုတ်တာ KAI တို့အုပ်စုတွေနဲ့ PDF တွေနဲ့ပေါင်းမျိုးတွေဖမ်းမိတော့နော်ပြောင်းလေပြောင်းစားလို့ PDF တွေဘလောက်မှမရဘူးဗျာမူကြီးဆိုကလမ်းကြောင်းတစ်ချောင်းသွားတယ် PDF ဘလောက်ရသေးလေး900ရမယ်ဟိုကောသွားတာတန်းနဲ့ချီတက်တာဒေါ်လာတန်းနဲ့ချီတက်တာအဲ့လိုထက်တာထွက်နေတာမှာအဲ့လိုကြီးချနေတာအဲ့ဒါကြီးကိုမူကြီးဆိုကမီးရှို့ပြပါလေဆိုလူကြောက်ကောင်းဆောက်လို့တော့ဖော်တာပုံဖော်တာပုံဖော်ပြီးတော့ဒါကဘာကိုပြနေတာရှားနိုင်ငံတွေကိုပြနိုင်ငံတကာတိုင်းဝမ်ကဟိုဘာလဲဟိုဘာကော်မရှင်ဘာကော်ဘာကူစလေညာကူစလေဆိုတဲ့လူတွေကိုပြနေတာပါပါဘာလို့ပြရလဲဆိုငါတက်ကမူကြီးဆိုတာတော့ပါတယ်မူကြီးဆိုတာတော့ပါတယ်ဆိုပြီးတော့ American DEA တို့ဘာလို့သူကဒါကို report လုပ်ဖို့ကြိုးစားနေတာအဲ့ဒါကိုတည်တည်ကြီးနဲ့တက်ဘက်ကမတားနိုင်တာမကနိုင်တာအဲ့လိုဖြစ်တယ်အဲ့တော့ဥယျာဉ်ဘဝကိုတော့ပြတယ်တော့ပြပြီးတော့တွေ့တယ်အဲ့တော့ဘာပြောဒါကလည်းရှင်းပြတယ်သူတားတဲ့ခါသူလုတာပေါ့ဗျာသူတားတဲ့ခါသူလုတာပေါ့ဒီဘက်ကတက်ကပြန်ချတဲ့ခါကျရင်တော့လေခံကြပေါ့ဘာတတ်နိုင်မလဲဒါကတော့ကျွန်တော်တို့လည်းတားလို့ရတဲ့ကိစ္စမဟုတ်ဘူးလေကျွန်တော်တို့တော့ချကြတာသူလည်းပြန်ချမှာပေါ့သူ့နေမြေသူဆုံးရောက်တာသူပြန်ချမှာပေါ့ဒါပေမဲ့ဘယ်နေ့ချမလို့လို့ကျွန်တော်မသိဘူးမောဟဆောင်လို့ဖြစ်နေမှာဆိုလို့ကိုနေ့ချမယ်ဒီနေ့ချမယ်ချရင်ချမယ်မချရင်မချဘူးဖြစ်နေဒုက္ခအဲ့ဒါတော့ကျွန်တော်လည်းမသိဘူးအဲ့ဒါခင်ဗျားတို့ပဲတက်ကတာဝိစုတွေမေးကြเนาะအဲ့တော့ကဲဒါကတော့ဒီကျွန်တော်ဝင်ကြီးဥယျာဉ်မှာပင်လယ်ဘူးရောက်လာတဲ့ကိစ္စနဲ့ပြီးတော့လောင်နေတာတွေ့ရမှာเนาะအဲ့တော့မွေးစီဝါတို့ဒီစစ်တက်ကမွေးစီဝါချပြီးမှစစ်တိုက်နေတယ်ဆိုတာလည်းအားလုံးလည်းသိပြီးသားဖြစ်ပါတယ်เนาะအခုဆိုရင်ကဘာကတော့တိသွားပြီဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာတော့ခစ်တက်ကတင်ဆက်ထားတဲ့သတင်းလေးဖြစ်ပါတယ်เนาะအဲ့တော့ခစ်တက်တင်ဆက်ထားတဲ့သတင်းတွေကမှကျွန်တော်နှစ်ပုတ်သုံးပုတ်လောက်ယူပြီးမှကျွန်တော်တို့ဒီကနေ့အတူသွားကြည့်လာအောင်เนาะโอเคดาร็อกคิดิกะติดสัตว์ทาตะดิเมဖြစ်ပါတယ်เนาะစပ်ပေးခြင်းတင်းကတော့အချမ်းဖက်စကောင်းစီလက်အောက်ခံစကုံးတင်ရိတ်ဥဆောင်တဲ့ပန်ဝါမြို့အနီးကအမှတ်တထောင်နှစ် BGS စကန်ဌာနချုပ်ကြီးကို GIB တဲ့ပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်မှုအတွင်လက်နက်ခဲယံတွေပါသိမ်းစီရရှိထားတဲ့အပြင်စကောင်းစီတပ်သားမတ်သားအလောင်းတွေနဲ့စစ်တုံးဘန်းတွေကိုပါအရှင်ဖက်စီရမိထားတယ်လို့ KIP တင်းရှင်းမိကရန်ကုန်ခေတ်တိကိုပြောပါတယ်
အော်တိုဘလာ14ရက်နေ့နဲ့မနေ့က15ရက်နေ့မွန်လွဲပိုင်းအထိအဲ့ဒီချမ်ပစ်စကောင်စီလက်အောက်ခံစကုံတင်ရင်ဥဆောင်တဲ့အမှတ်1002 BGS စကန်ဌာနချုပ်ပင်မစကန်ကြီးနဲ့ကာကင်းစကန်3ခုစလုံးကိုပါ GMP တဲ့ပူပေါင်းတပ်တွေကအပိတ်တိမ့်ပိုက်ရရှိထားပြီဆိုပါတယ်အဲ့ဒီလိုစကန်သိမ့်တိုက်ပွဲတွေအတွင်းစကောင်စီဘက်ကသေတဲ့သူတွေလည်းတော်တော်ကိုများတဲ့အပြင်စစ်သားတွေရဲ့မပါလောင်းတွေပါရရှိထားသလိုစစ်တုံးဘန်းတွေကိုလည်းအရှင်ဖန်းစီရမိထားပြီးလက်နက်ခဲယံအမြောက်အများကိုပါတင်စီရရှိထားတယ်လို့ KIA သတင်းရင်းမြစ်ကပြောထားပါတယ်အဲဒီကတိုက်ပွဲတွေအတွင်းအတုံယုံသေကုန်ကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့မသာလောင်းပုံအပြည့်စုံမှုတော့ရန်ကုန်ခေတ္တရဲ့ Telegram မှာတွားရောက်ကြည့်ရှုနေပါလိမ့်ခင်ဗျ။စကိုင်းနိုင်ငံပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာဖမ်းဆီးရရှိထားတဲ့စစ်ကောင်စီတပ်သားတွေဟာမြို့ရဲ့စေဝါ3ဆွဲမှာစစ်တိုက်နိုင်တဲ့ဆိုပြီးဝန်ခံထားကြသလိုစစ်သားတွေကိုယ်တိုင်မြို့ရဲ့စေဝါတွေကိုရောင်းဝယ်ဖြန့်ချိနေကြတယ်လို့လဲ MG ကာကွယ်ရေးဝန်ကြီးဦးရီမွန်ကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရ MG ကာကွယ်ရေးဝန်ကြီးဦးရီမွန်ရဲ့အဖွဲ့ကပင်လယ်ဘူးမြို့သိမ်းစစ်စင်ရေးအတွက်သိမ်းစီရရှိခဲ့တဲ့မြို့ရဲ့စေဝါတွေကိုမိရှုဖျက်ဆီးခဲ့တဲ့အခမ်းအနားမှာဟုတ်တယ်ဒေသခံပြည်သူတွေနဲ့အတူတက်ရောက်တဲ့အချိန်ပြောသွားတာဖြစ်တယ်လို့ MG ကဝေးဝင်ကြီးဌာနကနေသတင်းထုတ်ပြန်ထားပါသေးတယ်အဲ့ဒီလိုမြို့ရဲ့စေဝါမိရှုဖျက်ဆီးမှုအခမ်းအနားမှာ MG ကဝေးဝင်ကြီးဦးရီမွန်ကလက်ရှိဖျက်ဆီးရမိထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်73ဘန်းတွေကိုမေးမြန်းရမှာသူတို့ကိုယ်တိုင်မြို့ရဲ့စေဝါတွေတုံးဆွဲထားကြောင်းနဲ့အဲ့ဒီလိုမူရစေဝါတုံးထားမှတာစစ်တိုက်နိုင်တာဖြစ်တဲ့ဆိုပြီးတော့လဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကဝန်ခံခဲ့ကြတယ်လို့ပြောထားပါတယ်။ဒါ့အပြင်လက်ရှိဖမ်းဆီးရမိထားတဲ့မူရစေဝါပမာဏကိုကြည့်ရင်စစ်ကောင်စီတပ်သားတွေကိုယ်တိုင်တုံးဆွဲယုံတယ်မကဟုတ်တယ်သူတို့ကိုယ်တိုင်ကပါရောင်းဝယ်ဖောက်ကဖြန့်ချီနေကြတယ်ဆိုတာကိုသိနိုင်ပါတယ်လို့ MG ဝင်ကြီးဦးရီမွန်ကပြောထားပါတယ်။အဲ့ဒီပင်လယ်ဘူးမြို့သိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေစီကနေတင်းစီရရှိထားတဲ့ဘိန်းဖြူစက်ဖြာကွက်တွေနဲ့ဘေးမြူအထုပ်ပေါင်းထောင်ကနန်းလောက်ကိုမိရှုဖြက်စီးလိုက်ပြီးဖြစ်တယ်လို့လဲ MG ကာကွယ်ရေးဝန်ကြီးဌာနကနေသတင်းထုတ်ပြန်ထားပါတယ်။ဟုတ်ပြီကျွန်တော်နောက်ထပ်ပါတော့လောင်နေတဲ့ဘောဟင်းပြီးတော့ကြည့်အောင်ပါနော်။အခုနောက်ပိုင်းမှာတို့ရဲ့စကန်တွေတော်တော်များများတင်းခံရမှာနော်။ပံပါမှာဆိုရင်လည်းစကုံတင်းရဲ့ဒီပြည်သူစစ်စကန်တွေတင်းခံရတယ်။ပင်လယ်ဘူးတွေလည်းကြရတယ်။အခုဆိုရင်တောင်ခမ်းပြည်ဦးလင်ဘက်တွေရောက်လာပြီဆိုတော့ဇော်ဘိုးဘက်ကလည်းတော်တော်လေးကိုတော့လောင်နေတယ်တွေ့ရပါမယ်နော်။ကျွန်တော်တစ်ချက်တော့ပြကြည့်လိုက်နော်။ဘာလို့လဲ။ခင်ဗျားတို့အလို့မလို့နိုင်အောင်လေ။ကတော့ဝိတရားရပဲလုံနေတာတကယ်တမ်းရန်သူဘာလို့သွားလဲဆိုတာခင်ဗျားတို့ကျုပ်တို့အရက်သားတော်မှာအပြင်းအနေမြင်တာနော်နော်အဲအဲသူကအရက်သားဖြစ်လိုက်စစ်သားဖြစ်လိုက်နော်တခါလေကြာရင်လည်းတနက်ကြီးကင်ပြီးရှောက်သွားတယ်နော်အဲ့ဒါအဲ့လိုမျိုးပေါ့နော်ပြောင်းလင်းပြောင်းစားဒီကောင်လဲအဲ့ဒီဂျိုးတဲ့နေရာကျွန်တော်ကိုယ်တိုင်ပြေခိုင်းတာအဲကျွန်တော်ရဲ့ live အခုဒီသတင်းတင်ဆက်နေမှုကိုကြည့်နေတဲ့လူတွေသိတယ်ဟုတ်တယ်ကိုသောဘုံရင်ပြေခိုင်းတာဝမ်ဖိုက်ဖိုက်နဲ့ဘယ်နေရာကိုပြေအေးရှားဘောကြော်တယ်ဂုံတွင်းတဲ့ကိုကြာတယ်ရဲစကန်းကိုကြာပြီအဲ့ကိုပြစ်ပါဆိုပြီးတော့เนาะဖုံးဆက်ပြီးတော့မှထောက်လျှောက်စိုင်းဒီဇိုင်းကနေဖုံးဆက်ပြီးတော့ထောက်လျှောက်ပြောနေတာဟိုဘက်ကသတင်းပေးရလဲဒီမှာကြာတယ်ဒီမှာကြာတယ်မှန်တယ်ဒီနေရာကြာသွားပြီအဲ့လောက်ထိပြောခဲ့တယ်เนาะရန်သူကတောင်းခမ်းကိုမတိုက်တော့ဘဲနဲ့စင်းလာတယ်အဲတောင်းခမ်းဘာဖြစ်တယ်ညာပြတီဘို့ကိုတော့တိုက်တယ်တီဘို့ကိုတိုက်တဲ့အချိန်မှာကျွန်တော်ကစင်နီးပြူရအနေနဲ့ကျွန်တော်ပြန်ပြောတယ်เนาะသူတို့တောင်ခမ်းကိုเนาะတိုက်လို့မရဘူးသူတို့ရှော့ပြီးတော့ဗျံပဓာနဲ့သူတို့ကနိုင်နဲ့ဘာညာပြောသွားတဲ့အချိန်မှာကျွန်တော်ဒီတီဘောမကြခင်မှာကျွန်တော်ပြောတယ်နောင်ချိုကိုအလုံးရင်းနဲ့ဝင်တိုက်ပါတမရုံစစ်ချောင်းအနေနဲ့တမရုံအနေနဲ့နောင်ချိုကိုဝင်တိုက်လိုက်လို့ရှိရင်တီဘောက23ကအခုကြားရအကြောင်းမရှိဘူးသူတို့ရန်သူကအင်အားမရှိဘူးเนาะကိုဘကဘာလို့โทษิไม่เซ็นน่ะแหละถั่วไม่ไต่ด่าแหละจนเราเลยน้าไม่เหลวจ้ะตะเล็ดนี่ไก่ท้าน่ะเปียลูกมันไม่ชื่อหรอกเว้ยเนี่ยตายไม่ยอมให้น้องโจจนเราบอกได้ยักกะน่ะ3เล่ยหลองเอ็งอ้าดุเนี่ยดูเนี่ยน้องโจဝင်มีอုံจิงอုံจิงเนี่ยจ้วยละหิงจนเราเลจองเปียอาโกโลไม่อยากบุจนเราอ่ะตะมรอสุดาจี้เลเนาะมีบิวินหิงเยบิเนาะไอ้เจ้ามาน้องโจอดงไต่ปี้ไต่ชะละหิงตีบ้อไม่อะคูโล23ကြာသွားကြရအကြောင်းမရှိဘူးအဲ့ဒီ23တက်ကရာဇဝင်နဲ့တက်တော့စုရထားတဲ့တက်အကြီးကဲတွေအကုန်လုံးသိတယ်အဲ့ဒါကြီးပါသွားတယ်အဲ့တော့ကျွန်တော်အခုထပ်ပြီးတော့သတိထပ်ပေးမယ်နော်သတိထပ်ပေးမယ်သတင်းလည်းပြောပေးမယ်ခင်ဗျားတို့ဝန်ခံရမှာကကိုခိုင်တိန်နီလာဂျူတီဘောကြောင်မဲနောင်ချိုအခုတောင်းခမ်းအခြေပြုတဲ့နေရာအထိရန်သူရောက်ရှိနေပြီဖြစ်တယ်အဲ့တော့ခမန်းတို့ကသတင်းတွေမရလို့ပါအမန်အောက်ကလိန်နေနော်ကျွန်တော်ပြောပြီးဦးမေအောင်လိုင်းနဲ့ဦးစိုးဝင်းနဲ့ခမန်းတို့အလိန်ခံနေရတယ်လို့ကျွန်တော်ကပြောပြီးပြီနော်ရှင်းရှင်းလေးပဲနော်
အခု15ရက်နေ့မနေ့ကတည်းကနောင်ချိုတပြေးရေတောင်ချေကိုလည်းတီဘောဘက်မှ DNA နေ့ကဲဒါတော့စပွဲရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အဖအောက်ကလူကြီးရအောင်နော်ဒီလိုမျိုးပဲတချို့တွေကြတော့လဲဟိုစစ်မတိုက်ချင်လို့လာတော့မသိဘူးနော်ဒီလိုမျိုးတခြားအလုံးမလုပ်တဲ့လူတွေရှိတယ်ပေါ့နော်အဲ့တော့အဖမင်းအောင်လည်းနဲ့အဖစိုးရင်အောက်ကလူတွေလိမ့်နေတယ်ဆိုတာကိုတော့အဖတွေကလည်းသိမှာမဟုတ်ပါဘူးနော်သူကလည်းသူမှစူကာရီတီနဲ့ဟိုပွဲဒီပွဲနဲ့လှုပ်ရှုံနေကြဆိုတော့ဟုတ်ကဲ့ဒီနေ့လေခင်သတင်းလေးရတယ်လောက်ပါမယ်နော်အစားဆုံးကြည့်ပေးသူရောက်စတိုင်ကိုသူပဲကျေးဇူးတင်ပါတယ်ညချမ်းမှကျွန်တော်တောင်းတဲ့သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်